အားလုံးမင်္ဂလာပါရှင် Thailand News ပါမပြန်လည်ကြိုဆိုလိုက်ပါတယ်ထိုင်းဝန်ကြီးရှုပ်ဟောင်းပရာယွတ်ဂျန်အိုချာသည်လက်ရှိထိုင်းပြည်နန်းတော်၌နိုင်ရင်ဝရထူးဖြစ်တာဝန်ထမ်းဆောင်လက်ရှိပါတယ်အောက်တိုဘာ9ရက်နေ့နေ့ပိုင်းကဥပွန်ရရှဌာနီဒေတာနဲ့အယုဒ္ဓယဒေတာတို့တွင်ရေပေးသင့်ပြည်သူများအားထိုင်းမိဖုရားကြီးကိုစားထောက်ပံ့ပစ္စည်းများတွားရောက်လှူဒန်းပေးခဲ့ကြောင်းသိရပါတယ်ဒုတိယသတင်းတစ်ပုဒ်အနေနဲ့ထပ်မံတင်ဆက်ပေးပါမယ်ရှင်။ကမ္ဘောဒီးယားအရှုပ်အရှာကာကွယ်မိဆိုသည့်တရုတ်တန်အမှတ်ချက်ထိုင်းနိုင်ငံသားများဝေဖန်တဲ့သတင်းကမ္ဘောဒီးယားနိုင်ငံဆိုင်ရာတရုတ်တန်အမှတ်ကြီးဝန်ပင်ကကမ္ဘောဒီးယားနိုင်ငံရဲ့အရှုပ်အရှာအာဏာလုံခြုံရေးနဲ့ဖွံ့ဖြိုးရေးကိုကာကွယ်ရမှာတရုတ်နိုင်ငံကခိုင်ခိုင်မာမာပံ့ပိုးသွားမယ်လို့သူရဲ့ Facebook စာမျက်နှာမှာအော်တိုဘာလ10ရက်ကရေးသားခဲ့တာဖြစ်ပါတယ်။ထိုင်းလူမှုကွန်ရက်အသုံးပြုသူအများအပြားကတန်အမှတ်ကြီးရဲ့ page မှာဝင်ရောက်ပြီးနေဆက်အရေးနဲ့ပတ်သက်လို့တရုတ်နိုင်ငံရဲ့ရည်တည်ချက်ကိုမေးခွန်းထုတ်ခဲ့ကြသလိုကမ္ဘောဒီးယားကိုတရုတ်ကလက်နက်ထောက်ပံ့နေသလား။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ထပ်မံတင်ဆက်ပေးပါမယ်ရှင်။မဲဆောက်တွင်မူရစ်ဆေးဝါးမှုဖြင့်မြန်မာနိုင်ငံသား6ဦးဖမ်းဆီးခံရတဲ့သတင်းထိုင်းနိုင်ငံမဲဆောက်မြို့ရှိအစ္စလမ်ရပ်ကွက်တွင်အော်တိုဘာလ9ရက်နေ့ပိုင်းကမူရစ်ဆေးဝါးလက်ဝယ်တွေ့ရှိမှုဖြင့်မြန်မာနိုင်ငံသား6ဦးအားထိုင်းအာဏာပိုင်များကဖမ်းဆီးခဲ့ကြောင်းသိရပါတယ်။မဲဆောက်အထွေထွေအုပ်ချုပ်ရေးဌာနမှအရာရှိများပါဝင်သောပူးပေါင်းအဖွဲ့သည်၎င်းရပ်ကွက်အတွင်းမူရစ်ဆေးဝါးသုံးစွဲမှုများရှိနေကြောင်းတည်င်းအရဝင်ရောက်စစ်ဆေးရာမှာဖမ်းဆီးရမိခြင်းဖြစ်ကြောင်းသိရပါတယ်။ဖမ်းဆီးခံရသူများအားမဲဆောက်မြို့နယ်ရဲတပ်ဖွဲ့ကမူရစ်ဆေးဝါးသုံးစွဲမှုမူရစ်ဆေးဝါးလက်ဝယ်သွေးရှိမှုတို့ဖြင့်ဆွဲချက်တင်ထားပြီးထိုင်းနိုင်ငံဥပဒေအရအရေးယူဆောင်ရွက်သွားမည်ဖြစ်ကြောင်းသိရပါတယ်။အလားတူအော်တိုဘာ10ရက်ည10:00နာရီခွဲအချိန်ကလည်းမဲဆောက်မြို့မေကုလွန်တေးရက်ကွက်အတွင်းတာဝန်ရှိသူများမှစစ်ဆေးမှုများပြုလုပ်နေစဉ်အသက်44နှစ်အရွယ်ရှိထိုင်းနိုင်ငံသားတဦးထံမှစိတ်ကြွဆေးပြား1600နဲ့ ICE မူရစ်ဆေးဝါးတစ်ဂရမ်အပါအဝင်တနက်တလဲနဲ့ကြီးစံ6တော့ဖမ်းဆီးရမိခဲ့ကြောင်းသိရပါတယ်။